vlog Myanmar အားလုံးမင်္ဂလာပါကျွန်တော်ရွှေသွေးပါရွှေသွေးကပြန်နေကြိုဆိုပါရစေဒီနေ့ကျွန်တော်က Pac BBQ နဲ့ Hot Pot ကိုတုံးပြီးတော့အားရပါရစားပြမှာဖြစ်ပါတယ်ဆွဲမယ်ဆိုတော့ကျွန်တော်ခလုတ်တက်ထားတယ်ပလက်တက်ထားပြီးပါတယ်ဆိုတော့ကျွန်တော်ဟို Hot Pot လေးတည်ရလို့ Hot Pot လို့ BBQ တည်ရလို့ကျွန်တော် BBQ Hot Pot ဆွဲမှာနော်အခုတော့လက်လေးပါဆွဲမှာအတူပြီးတော့โอเคကျွန်တော်တင်ထားရပြီမီးပူလာပြီလားဆိုတော့ပူနေပြီโอเคပူနေကျွန်တော်ခုနကရင်းနှီးလေးထည့်ထားရှိတယ်ဆိုတော့တကားစင်းတဲ့မှာကျွန်တော် paste ထည့်မယ်ဒီဘက်မှာ paste ရဲ့အချိန်မှာကျွန်တော်ကမထည့်ခင်လေးဒီဘက်မှာအကင်လေးပူလာပြီဆိုတော့ဒါလေးကျင်လိုက်ကျွန်တော်စီလည်းမထည့်ချင်ဘူး nasty ဆိုတော့ကျွန်တော်အဲ့ဒါစပြီးတော့တင်ထားလိုက်မယ်ဒီဘက်ကျွန်တော်ကလမ်းမီယာတင်ထားလိုက်မယ်တန်ပြီးနေပြီအဲ့ဒီအချိန်မှာကျွန်တော်က paste ထည့်မယ်အရင်ဆက်မှာကြောက်တယ်အဲ့ကျွန်တော်စီးရပဲဝယ်လိုက်အရင်စီများရင်လည်းရှော့မယ်โอเคရင်းနှီးလေးထိုးထည့်တော့ကောင်းတာ paste ကျွန်တော်နှင်းထားလိုက်မယ်မကြည့်လိုက်အငွေထွက်လာဝတ်သားတော့ပုံပြီးတော့တော့ဝတ်သုံးလက်တာပေါ့ပုံလိုက်တယ်โอเคခဏလေးထားရမယ်နော်အားပါလာရေးထည့်မယ်အဲကျွန်တော်ကြိုက်လို့ဒါတော့ကျွန်တော်ရှိတာလေးဝယ်တာအရင်ကြိုက်လို့မဟုတ်ဘူးအဲအကုန်ထည့်လိုက်တော့စားလို့ရအောင်နော်တော့ကျွန်တော်စားလိုက်တဲ့လောက်လေးပေါ့နော်ဆက်ဆွဲမယ်နောက်လူတွေလည်းချမ်းနေတော့โอเคဒါမှမဟုတ်ကျွန်တော်ဟော့တော့ချောင်းလေးဝယ်ရတယ်ဒါလေးထည့်ခင်ဒီမှာဝတ်သားပြားနေပြီးတော့ဟိုအစီရှိတယ်အစီလေးထွက်လာတယ်ချက်သားပြားလေးกินလို့ရတယ်ချက်သားပြားกินတယ်နော်ရွက်တွေကတော့လည်းနေမထည့်ရတော့ရွက်ထည့်မယ်ရုံးမလေးဒီရွက်လေးကြိုက်တယ်ရွက်လေးထည့်ရပြီပြီးတော့ကျွန်တော်မထည့်အောင်နားရုံရှိတော့ဒီလိုများထည့်အောင်ကျွန်တော်အကင်းဦးသားပေးထားရင်ပစုံတော်ကြီးဆွဲနေတာပြီးတော့အစီကိုအများကြီးမြူတာဘာလို့ဆိုတော့ဟိုစီကကျွန်တော်ဝတ်သားထည့်မှာတော့ဝတ်သေးကနေရတယ်တော့ချောင်းလေးအောက်ချလိုက်နိုင်ကြအောင်အဲ့ရမယ်တော့နည်းနည်းစောင့်မယ်စောင့်နေဆွဲမယ်ရတဲ့လည်းမြည်ကြည့်လိုက်ရေလိုနဲ့ထည့်အောင်နည်းနည်းပေါ့ပေါ့အနေနဲ့နေတယ်ပေါ့ပေါ်ဒီကန်းဆောင်လာဒီဆောင်နေအားစားနေစီးလေးနည်းနည်းလေးပိုင်တော့ပူကောင်းဝင်ပါဒီလားဟိုကျွန်တော်ဝတ်သားလည်းနေတဲ့ခါကြောင်လေဒီနည်းလေးထပ်ဆောင်လိုက်မယ်ဒီကောင်ရပြီခဏဆယ်လိုက်မယ်ပြီးကျွန်တော်ပဇွန်လေးတင်လာလိုက်နော်ဒါနဲ့ဝေးထားဆိုရုံးလေးဒီနဲ့မိုက်တယ်ဝတ်သားထည့်ထားတာပေါ့မိုက်တုံးရှိုးလာပဇွန်ကတော့အမေနေတာဗျကျွန်တော်အမေနေတာဗျဟုတ်ကျွန်တော်ကိုနေတာဆိုအဲ့ချိန်မှာဝတ်သားရပြီစားပါတော့မကြည့်တော့ကိုရွေးလိုက်တာနေထားရတယ်
好不好？看到。不，这是吧？老妹，不中居然哦，你还不跟不中？那会儿没看着，从高了吧？我们说啥？啥来搞呢？我安那点去。好吧，ကျွန်တော်စိတ်ကြိုက်ဟောဟုတ်ဖြစ်နေ။အနှစ်မဟုတ်ဖြစ်နေ။အဲ့ဒါကျွန်တော်ရင်းကြိုက်ဒါပေမဲ့ဆိုရင်ဘုံဆောင်နေဘုံဆောင်ဒါတော့ရှည်ဖြစ်နေ။ဘုံဆောင်နေတဲ့အချိန်မှာပဲထုံးစံတိုင်းဒါလေးတက်ပြ။ကြောင့်ဒီဟော့ပေါ့တက်ကြရဟုတ်တော့ဗျာတော့ဆိုင်မှာတော့လို့ချင်းညိုသီးမုတ်တွေပါထဲပူမကောင်နင်းထောင်းသူကလည်းပုံအတိုင်းပဲနေပြီဆိုတာနေလို့ရတယ်နေထောင်းရဆိုတော့ခုမှပေါ်တာပါတဲ့ထည့်ရမယ်ဒီမှာဆိုရင်အသားပြားလေးတွေရအောင်ပါဟောပေါ်နေခလိုက်တော့ဒီတောက်ချင်ကျွန်တော်ဟိုတန်းပြီးတောက်ရတာနည်းလေးအရန်ပူတော့မဟုတ်ဘူးနော်အေးလေးနည်းနည်းလေးအေးွားတယ်နော်ပူပြီးတော့တောက်ရအဆင်ပြေလို့ခံလာရအားရရင်ခလိုက်ရအကျော်လေးလေးစားရအောင်ဒါမှမိုက်မုံရလက်ဆက်โอเคတူးနေထွက်တယ်ကျွန်တော်လည်းရှော့လိုက်တူးနေထွက်တယ်ဟိုပေါ်လာရပြီပြီးကျွန်တော်လည်းဆွဲရမယ်အားရှော့တာမီးရှော့တာလေဒါတော့ဆက်မပါဘူးဘာစားမှမသိပြန်ဖတ်တော့လည်းမဒီဖက်တော့ကျွန်တော်တားတယ်ခေါက်ပါတယ်ကျွန်တော်ကြိုက်တယ်ခေါက်ဆွဲပြုတ်ထဲမှာထည့်ပြီးတားလိုက်ရတားပြန်这个没吧？哪了？对啊，哪有这么多家？那不是我抖音了。哎，那抖音了，当多少钱呢？刚来摘的，喏，这切冻，哎，这样，哦，是的，不中是的，除了我切的该用的了。那不用。今天咋买？要刚摘的，刚我直接他给人家的。然后就呢，天天都啥？差点两杯粉，要不？那还呢？刚嘛，不容易把，刚嘛。
你那这没有水果那买了没？说。你人他的里地没有那个出来，我也出来，好。那出呢？不用买。对。都要啊，好不好吃不？好的。呀，都要有酥皮什么的噻，然后就那这些，那这个没得来了，啊，你太少，这个来算了，再玩。ဒီပေါ်မှာကျွန်တော်ဖတ်လို့ရပြုတ်တာကောင်းတယ်နော်တကယ်တော့ကျွန်တော်ချက်သားပြလေးကျွေးတယ်အများကြီးမလုပ်တော့ဘူးဆိုတာတယောက်တည်းမကုန်မခန်းဖြစ်မှာဆိုသူကကြတော့ဒီကကျွန်တော်တယောက်တည်းတအားပိုကောင်းတယ်ဒါပေမဲ့နှစ်ယောက်လည်းအဆင်ပြေပါထည့်လိုက်စားလိုက်လို့စကားပြောလိုက်ကျွန်တော်ဟိုဘက်ဒီဘက်ပေါ့တယောက်တည်းဆိုတော့ရေကတော့နည်းလေးများလို့ကျွန်တော်ခံလိုက်ရတယ်အဆင်ပြေပါတယ်နှစ်ယောက်လည်းအဆင်ပြေတယ်လိုစားပါလောဆိုတယောက်တည်းစားပြနေအောင်နော်သူမှမကျွေးတော့ကျွန်တော်ကစီမထည့်တော့ဒီကောင်းတယ်နော်တော့သူကကျွန်တော်ဆွဲရကြတာဗျာကျုံးပေးစားကျုံးမိုင်းကင်းကရေခုနကအခုဖြစ်လာလို့ဆိုရင်ကျုံခန့်ပေးလိုက်ဟောပေါ်ဒီတယ်နော်ကျွန်တော်ကရွေးပြီးတော့လုပ်လို့ရဒါဟောပေါ်ဒီတယ်ဟုတ်နော်ဟောပေါ်ဒီတယ်အကြည့်ပြဟောပေါ်ဒီတယ်အဲ့လိုရှိရင်နောက်ပြီးတော့ဒါလည်းမလုပ်လို့ရဒါတော့ဟောပေါ်ပြီးပဲသူကသွားနေတယ်ကျန်တာမသွားဘူးနော်ဒါတော့အကင်မှာအရင်မီးများလာဆိုလို့ရှိရင်လုပ်လို့ရတာပြော好嘛。这边，给我，中，不嘛，周天来比昨天，没来，周派的比我，然后啊，然后呢，哎，你帮你，我那边。ဝက်ကလည်းဟွာပဲဆိုတော့မြန်နေတော့ဝက်ကလည်း900ဝယ်ဆိုတော့လိုသုံးလို့ရတယ်ကျွန်တော်အနေနဲ့ကြံပေးနေတာတော့တောနေကြတိုင်းပဲ extension နဲ့မသုံးသိချင်ဘူးတကယ်တော့သုံးမယ်ဆိုလို့ရှိရင်လည်းပဲ extension ခံခိုင်းနောက်ပြီးတော့ဟွာပေါ့တော့ထိုးတဲ့ plug ကလည်းခိုင်လေးထားသိချင်တယ်အဲ့မှာအဆင်ပြေမှာဟွာဘာအတွက်လဲဆိုတော့ပြီးတော့ short မဖြစ်အောင်ပြီးတော့ဝက်နိုင်အောင်ကိုအကြာကြီးလေးစားမှာဆိုတော့လေဆိုတော့အဲ့တော့ကိုကျွန်တော်ဥစားပြောချင်တယ်ဆိုတော့ဒါတော့အရင်သတိထားပါဒါဒီအိုးမမဟုတ်ဘူး extension နဲ့ကျွန်တော်အများနဲ့ဘာမှမသုံးရဘူးလေဒါပေမဲ့ဒါကြတော့ extension ဘာမှကျွန်တော်နောက်ရောက်မှာဆိုတဲ့အခါကျတော့အဲ့လိုရှိပါတယ်ဆိုတော့အချင်းချင်းလိုက်တင်ပါတယ်ခက်ဆဲပါထိုးရည်အဲ့လိုမျိုးဝေးတော့အမှန်ကြီးလေဆက်ရသားအောင်မယ်
နောက်တစ်ခုတော့ကိမင်းတော့နော်ကျုပ်တော့ဆိုလိုက်တော့ပူတယ်阿布，妈呀！阿布，那这里比较，ကျွန်တော်ရဲ့ရိုက်ပေးနေတဲ့ကင်မရာမန်နေဒါကျွန်တော်ရဲ့ team နေနေတယ်ကျွန်တော်ထပ်ပြီးတော့ဆွဲရအောင်မယ်နောက်ဝိုင်ထပ်လုပ်တာရှိသေးတယ်ဒီမှာလည်းအများကြီးကျန်သေးတဲ့ခါကျတော့ကျွန်တော်လည်းတအားကြီးတေးရုံနေတာဖြစ်တယ်ဆိုတော့ကျွန်တော်ကစားပြဆိုတာကအဓိကဒီကောင်လေးရဲ့လုံးမလုံးနည်းနဲ့အားလုံးသိသိချင်တာပါ YouTube ဘာမှမရှိပါဘူးဈေးကြောမဲ့ဆိုတော့တအားလွယ်သူက non stick လေနော် non stick ဆိုတဲ့တော့ကိုကျွန်တော်တို့ရေဒီပပလေးနဲ့ဆက်ရလေးနဲ့အသားလေးဖော့ပက်လေးနဲ့တိုက်လိုက်အဆင်ပြေတယ် YouTube ဘာမှမရှိဘူးအခက်အခဲမရှိပါဘူးသုံးဖို့လည်းပြောချင်တယ်ပြီးတော့ကျွန်တော်ကိုယ်မိုင်းအတွက်မှာ food blogger လုပ်တဲ့ကိုယ်မိုင်းအတွက်လည်းတကယ်အဆင်ပြေမယ်လို့ယုံကြည်တယ် anything လုပ်လို့ရတယ်ဟုတ်တယ်ဆိုတော့ကျွန်တော်သဘောကျတယ်ကျွန်တော်ကလည်းသဘောကျတယ်ကြိုက်တယ်ဆိုတော့အဲ့အောင်ကျွန်တော်စားပြရင်ဖြစ်ပါတယ်ဘာမှမဟုတ်ဘူးကျွန်တော်ကဒါတွေက food စားပြနေကြတယ်မဟုတ်တဲ့ကောင်ကျွန်တော်တခုမားနေတယ်ခလို့ကျွန်တော်ပြောချင်ပါတယ်ပြီးတော့လည်းချက်စားရအောင်ဆိုတော့ပြီးရင်ကျွန်တော်ကောင်းသားလွာနဲ့တူတူလုပ်သားပါကျွန်တော်လက်လမ်းမရလေးနဲ့ပြင်ပြီးတော့လုပ်ပြရဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုကိုတက်လိုက်ဆိုလို့ရှိရင်ကျွန်တော်ကိုယ်မိုင်းအားလုံးလိုက်ကန်ရှင်းလုပ်ပြီးဖို့ကျွန်တော်တောင်းဆိုပါတယ်တရက်စောကြည့်နေဆိုလို့ရှိရင်လည်းပဲကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ Shwe Vlog မြန်မာ channel ကို subscribe လုပ်ထားဖို့လုံးဝမမေ့ပါနဲ့ဆိုတော့ကျွန်တော်ကတော့ subscribe လိုက်ပါဦးကင်ပြီအခုမှအတီးစားပါ Shwe Vlog မြန်မာ